အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့ဇင်ကအလောက်ကပြန်လာပြီးတော့မှညနေစာစားဖို့ပြင်ပါမယ်ဒီနေ့ခောက်ဆွဲလေးပို့ပြီးစားချင်နေရဖြစ်တဲ့အတွက်ခောက်ဆွဲလေးပြစားပါမယ်ဇင်ကသမင်းထက်ခောက်ဆွဲကိုပို့ကြိုက်တဲ့ဖွဲ့ကပါနော်သမင်းမစားရရင်နေနိုင်ပေမဲ့ခောက်ဆွဲမစားရရင်တော့မနေနိုင်ပါဘူးရှင်ဇင်ကခောက်ဆွဲကိုနှစ်ထုပ်ပြုတ်ပါမယ်ဒါတော့မလေးရှားမှာရှိတဲ့ဒီရဲ့အင်ဒိုကန်ဆိုတဲ့ခောက်ဆွဲလေးပါနော်ဇင်ကအစားကြည့်ပါလေခောက်ဆွဲဆိုတစ်ထုပ်တည်းမဝအောင်ပေါ့နော်ပြီးရင်တော့ဇင်ကကျုပ်လေးနှလုံးကြောက်ရမယ်တွားပါပြီကျုပ်တစ်လုံးကအနှစ်ပေါက်သွားပြီပေါ့နော်ဇင်ကအနှစ်ပေါက်သွားရင်တိတ်မကြိုက်ပါဘူးတော့ခောက်ဆွဲပြုတ်လို့ရှိရင်ဇင်ကအရန်ဖြုတ်ပြေးသွားတာကိုမကြိုက်ဘူးပေါ့နော်သူရဲ့နှစ်ထုပ်လေးကပေါက်ထည့်ပြီးတိတ်ပြီးတော့မဆက်တဲ့အတွက်ဇင်ကငှုတ်ဒီချက်မောင်လေးထပ်ထည့်ပါမယ်စားချင်စရာကြီးကြည့်လိုက်ပြီးရင်တော့စင်းနဲ့လိထားတဲ့တခွားလေးထည့်ပါမယ်ပြီးရင်ပေါ်ကနေကြော်လေးထည့်လိုက်ပါမယ်တလုံးကနှစ်ပေါက်သွားတာပါရှင်ဇင်ကကြော်ပြီးဘူးတဲ့ထည့်ထားတဲ့ဝတ်တာလေးရှိပါတော့ဟိဝတ်တာလေးပါထည့်ပြီးတော့စားပါတော့ရှင်စားကြပါအောင်ခောက်ဆွဲရကြောစရာတစ်ပတ်ကိုခဏခဏစားဖြစ်တယ်ပေါ့နော်သမင်းထက်ခောက်ဆွဲရပိုစားဖြစ်တယ်လို့ပဲတခြားတွေးကြည့်လို့ရှင်ဆွဲရလည်းပဲခောက်ဆွဲမျိုးကြိုက်ပါတယ်မျိုးစုံနေအောင်ကြိုက်ပါတယ်ကျမကြော်ထားတဲ့ဝတ်တာလေးကနည်းနည်းလေးမာသွားတဲ့အတွက်မရမနာတအားကိုဝါရပါတယ်ပါးရီကိုညောင်းလို့နော်ကယ်လိုရီတိတ်မပါတဲ့အုံးကြီးလေးပေါ့နော်အုံးကြီးလေးတောက်ပါမယ်အဲ့ဒီအုံးကြီးဘူးလေးကကျတော့အထက်မှာအုံးလေးဖက်လေးပါတော့လေဒါပေမဲ့ဒီင်းတော့လည်းချိုးတယ်လို့ခံစားရနေတယ်ရှင်စားနေရမ်းကြံနေတဲ့အတွက်မြင်မြင်စားခိုင်းလိုက်ပါလေခုတော့ခောက်ဆွဲနှစ်ထုပ်တစ်ပကံနဲ့ကျုံကြော်နှလုံးပြောင်းသွားပါပြီမနက်ကကြော်ထားတဲ့ broccoli လက်ချံလေးလည်းပြောင်းသွားပါပြီဟိုတာလေးကလည်းနည်းနည်းမာတယ်ဆိုပေမဲ့လည်းပါးရီညောင်းဝါရတယ်ဆိုပေမဲ့လည်းပြောင်းသွားပြီပေါ့နော်
ဇင်းရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်နောက်လာမယ့်ဇင်းရဲ့ဗီဒီယိုလေးကိုလည်းအားပေးပါအောင်နော်အားလုံးကျေးဇူးပါရှင်ဘိုင်ဘိုင်